Namo tassa bhagavato arahato samma sambuddhassa Namo tassa bhagavato arahato samma sambuddhassa Namo tassa bhagavato arahato samma sambuddhassa ရှင်မြတ်စွာဘုရားလက်ဆရာမွေရှိခိုးပူဇော်ပြုတော်မှာလျှောက်ကြတော့ပါရှင်ဗျာဒီနေ့ဤချိန်ခါ၌ဘာဆရာကြီးကနဝင်းပွဲ9ဝင်းနဲ့ပူဇော်ကြတော့ပါလိဤနေ့နဝင်းစီသူအားလုံးနဲ့ဂျိုးပတ်သူအားလုံးများလည်းကျမ်းမာချမ်းသာကြပါလိနှလုံးစိတ်ဝမ်းများအေးချမ်းသာပြီးတော့အောင်မြင်ကြောင်းအောင်တတ်တည်တဲ့ဝေကြပါလိဘာဆရာကြီးကနဝင်းစီပညာရဲ့စစ်စစ်နဲ့ဆောင်ရွက်ခဲ့သူဖြစ်ပါလိ၎င်းတို့ရဲ့အလူဆန္ဒများအားလုံးလည်းပြည့်စုံကြပါလိအတိုက်ခိုက်ရန်ပေါင်းကင်းဝေးပြီးတော့လက်ကြီးအထူးပွင့်ကြပါလိစီးပွားတွေတိုးတက်ကြပါလိနှလုံးစိတ်ဝမ်းအေးချမ်းသာကြပါလိတူးချင်းစီကိုလည်းနာမည်များရွတ်ဆိုပြီးတော့ဆုတောင်းမေတ္တာပို့ပေးထားမှာဖြစ်ပါတယ်အားလုံးကျမ်းမာချမ်းသာတို့ရဆန္ဒပြီးမြောက်အောင်မြင်ကြပါစေအောင်စေပိုင်စေနိုင်စေခိုင်စေ